ကိုကံမျိုးနယ်မှာ TNLA နဲ့မြန်မာစစ်တပ်တို့တိုက်ပွဲဖြစ်ပွားတဲ့သတင်းကိုတင်ဆက်သွားပါမယ်။တောင်ပြင်နယ်တပ်မဟာ5စစ်တေသကိုကံမျိုးနယ်မန်ပိန်းနယ်ကောင်းခမ်းကြီးရကြားမှာတောင်တပ်မတော် TNLA နဲ့မြန်မာစစ်တပ်တို့တိုက်ပွဲဖြစ်ပွားခဲ့ပါတယ်။ကိုကံမျိုးနယ်မန်ပိန်းနဲ့ကောင်းခမ်းကြီးရကြားရှိမြန်မာစစ်တပ်စကားခ16ခလာရ69တအား TNLA မှာဇူလိုင်လ19ရက်နေ့နံနက်8:25အချိန်မှာတိုက်ခိုက်ခဲ့တာဖြစ်ပါတယ်။နံနက်ပိုင်း 8:25 ကနေ 8:45 အထိတိုက်ပွဲဖြစ်ပွားခဲ့ပြီးမြန်မာစစ်တပ်ဘက်မှထိခိုက်ကြဆုံးမှုများရှိတယ်လို့သိရပါတယ်။ဒါ့အပြင်ညနေ 3:25 မိနစ်အချိန်မှာလည်းကိုခိုင်ကနေတိန်နီဘက်ကိုဆင်းလာတဲ့မြန်မာစစ်တပ်ရဲ့ကား9စီးကို TNLA မှဆက်လက်တိုက်ခိုက်ခဲ့ပါတယ်။ဇူလိုင်လအတွင်း TNLA နဲ့မြန်မာစစ်တပ်တို့မိုင်းငေါ်မြို့နယ်၊ဝန်ဆယ်မြို့နယ်နဲ့ကိုခိုင်မြို့နယ်တို့မှာတိုက်ပွဲဖြစ်ပွားခဲ့တာဖြစ်ပါတယ်။